ါခင်ဗျာမင်္ဂလာပါရှင်ဧပြီလ6ရက်နေ့မှာထွက်ရှိလာတဲ့သတင်းစာတွေ channel တွေကစိတ်ဝင်စားစရာသတင်းတွေကိုကျွန်တော်အောင်သူနဲ့မတူစားလင်းတို့ကတင်ဆက်ပေးကြမှာဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ပါဒီမှာပထမအဆုံးပေါ့နော်ပထမအဆုံးမျက်နှာပုံးသတင်းတွေကဘယ်လိုသတင်းမျိုးတွေကိုရွေးချက်ပေးထားလဲဗျဒီနေ့ထွက်ရှိတဲ့ဒီသတင်းစာတွေကမျက်နှာပုံးသတင်းတွေကိုရွေးချက်တင်ဆက်ပေးချင်တာဒီ7 day daily မှာပါတာပါအစိုးရလုပ်ပိုင်ခွင့်ကိုတဲ့ပါတီအတွက်သုံးချသည်ဆိုပြီးပြည်ခိုင်ပြည်ကဒီချက်ကိုရွေးကောက်ပေးကော်မရှင်သို့ကန့်ကွက်မယ်ဆိုတဲ့သတင်းကြောင်းရပါဟုတ်ကဲ့ပါဒီနောက်ထပ်တင်ဆက်ပေးချင်တဲ့သတင်းကြောင်းရတော့ဒီ The Voice Daily မှာပါတာပါမကွေးအစိုးရဟောင်းရန်ဝန်ဝေအရှုပ်တော်ပုံနဲ့စက်ခံရေးပါတီပါဝင်နေသည်ဟုတိုင်းအစိုးရပြောကြားတယ်ဆိုတဲ့သတင်းပေါ့ဟုတ်ကဲ့ပါဒါရန်ဝန်ဝေအလွဲသုံးသားမှုနဲ့ပတ်သက်ပြီးသတင်းလေးပေါ့နော်နောက်ထပ်တင်ဆက်ပေးချင်တာတော့ Daily 11စာမျက်နှာမှာပါတဲ့သတင်းကြောင်းရလေးပါလေးမျက်နှာမြို့နယ်တွင်လေပြင်းတိုက်ခတ်မှုကြောင့်ကျေးရွာ12ရွာရှိလူနေအကျဉ်း200ကျော်နဲ့စာတင်ကြောင်းအချို့ပျက်စီးတယ်ဆိုတဲ့သတင်းတွေပါဟုတ်ကဲ့ပါဒါတော့ဒီကနေ့ထွက်လာတဲ့သတင်းစာတွေ channel တွေကစိတ်ဝင်စားစရာကောင်းတဲ့မျက်နှာပုံးသတင်းတွေကိုအကောင်းဆုံးဖတ်ပြပေးတာပါပြီးတော့ကျွန်တော်က AIDA Award ဘုတ်ကိုထပ်ပြီးရွေးချက်ပေးကြပါတယ်ဒါတော့ The Point Daily သတင်းစာမှာပါတဲ့ AIDA Award ပါသူ့ရဲ့ခေါင်းစဉ်ကပြဿနာရှိလျင်တဲ့အဖြေရှိပြီဆိုပြီးတော့ရေးသားထားပါတယ်ကျွန်တော်ပြည့်စုံနေပြောပြပေးပါမယ်အစိုးရအဖြစ်တဲ့တာဝန်ယူပြီးတဲ့နောက်နိုင်ငံအတွင်းအချိန်မီးထားပြီးပေါက်ကွဲနိုင်တဲ့လောင်းသွားပုံဒါမှမဟုတ်ရန်ပုံကဲ့သို့ပြဿနာတွေဖြစ်ပေါ်နိုင်တဲ့အခြေအနေပေါ်ပေါက်လာခြင်းကိုတတိကြီးကြီးထားပြီး kajian တွေဖြေရှင်းရန်လိုအပ်မှာဖြစ်ပါတယ်တဲ့ရခိုင်ပြည်နယ်ရေကိစ္စနဲ့တဲ့ရှမ်းပြည်နယ်မှာမြမတက်မတော်နဲ့တိုင်းရင်းသားလက်နက်ကိုင်ချိုကြားဖြစ်ပွားနေတဲ့တိုက်ပွဲတွေဘာသာရေးဆက်နွယ်တင်းမာမှုတွေကလည်းတဲ့အစိုးရတပ်ကိုတဲ့တွေးထိုးဆန်းနေတဲ့စိန်ခေါ်မှုတွေဖြစ်နေပါတယ်တဲ့ဒါအပြင်နဲ့မြေပေါ်မြေအောက်တဘာဝတန်ရာဇာတ်ပစ္စည်းတွေကိုပြီးခဲ့တဲ့ဆယ်စုနှစ်နှစ်ခုကျော်အတွင်းအစဉ်အကျဉ်ပဲအထင်အကုန်ပဲအယံကာရောလောဘတကြီးထုတ်ယူသုံးဆဲခဲ့ခြင်းရဲ့အကျိုးဆက်အဖြစ်ဇာတိဥလူတွေဖောက်ပြန်ပြောင်းလဲခြင်းတဘာဝဘေးအန္တရာယ်တွေကျရောက်ခြင်းလက်တော်လေပြင်းနဲ့မူတီများကြရောက်ခြင်းနဲ့စိုက်ခင်းဥယျာဉ်ခြံတွေပျက်စီးခြင်းတို့ကလည်းအထူးခေါင်းခဲစရာပြဿနာတစ်ရပ်အဖြစ်ရှိနေပါတယ်။အဲ့ဒီပြဿနာတွေအနေနဲ့ဘာသာရေးအခြေပြုတင်းမာမှုမှာလက်တော်အချိန်မဆိုင်ဖြေရှင်းရမယ့်ပြဿနာဖြစ်ပြီးပြည်တွင်းစစ်နဲ့တဘာဝဘေးအန္တရာယ်ပြဿနာတို့ကမူတဲ့ရေရှည်အချိန်ယူပြီးတော့ဖြေရှင်းရမယ့်ပြဿနာတွေဖြစ်ပါတယ်။ဘာသာရေးအရေးခြုံထားတဲ့ခွဲခြားဆက်ဆံမှုအကျန်းဖတ်မှုတွေဟာရခိုင်ဥသိမ်းစိန်ဆိုးရလက်ထက်မှာအမြင့်ဆုံးအဆင့်သို့ရောက်ရှိသွားခဲ့ခြင်းကနိုင်ငံတော်ဝန်မှရှိနေတဲ့နိုင်ငံသားလူနည်းစုဘာသာကြားများအားစိုးရိမ်ကြောက်ကြစိတ်နဲ့ပို့ပြီး၎င်းတို့ဘာသာတီးခြားတိုင်းကာနေလို့စိတ်တို့ကိုတဲ့မီးထိုးပေးလိုက်တကယ်တို့တဲ့ဖြစ်သွားစေခဲ့တာပါတဲ့အထူးသဖြင့်ဗုဒ္ဓဘာသာအမည်ခံထားတဲ့အဖွဲ့အစည်းအချို့နဲ့ယဟန်ချို့လို့ရတဲ့ဗုဒ္ဓအစုံအမနဲ့မလော်ညီသောဟောပြောလှုပ်ရှားမှုတွေကိုတဲ့နိုင်ငံတော်အဆင့်တန်ခါအဖွဲ့အစည်းများနဲ့ဩဇာကြီးနာမည်ကျော်မထေကြီးများကပဲနဲ့စောလင်စွာသတိပေးထိန်းသိမ်းမှုမရှိခဲ့တဲ့အပြင်ပြည်ထောင်စုနဲ့သာသနာရေးဝန်ကြီးဌာနတို့ကဲ့သို့သက်ဆိုင်ရာအုပ်ချုပ်ရေးနယ်ပယ်ကပင်တမင်လှုပ်ပေးထားတဲ့သူဖြစ်ခဲ့ရခြင်းကပြဿနာတွေပိုပြီးကြီးထွားစေခဲ့ကြောင်းဝေဖန်ထောက်ပြမှုတွေရှိလာခဲ့ပါတယ်။ရခိုင်အစိုးရလက်ထက်ကတဲ့အခြေအနေတွေနဲ့ပတ်သက်ပြီးတော့မိတို့မေကုန်းထုတ်စရာတွေရှိစေကာမူလက်ရှိဖြစ်ပေါ်နေတဲ့ပြဿနာတွေကိုလက်တွေ့ဥဆောင်ဖြေရှင်းရမှာကလက်ရှိအစိုးရနဲ့နယ်ပယ်အသီးသီးကသက်ဆိုင်ရာအဖွဲ့အစည်းအသီးသီးပေါ်မှာတဲ့ဩဇာလွှမ်းမိုးနိုင်သူလူပုဂ္ဂိုလ်ယဟန်ပုဂ္ဂိုလ်များဖြစ်ပါတယ်။စစ်စစ်အဖြစ်တဲ့ယနေ့ဖြစ်ပေါ်နေတဲ့ပြဿနာတွေဟာတက်ဆိုင်ရာနယ်ပယ်အလိုက်ရှိနေတဲ့ဥပဒေစီမံစည်းကမ်းတွေနဲ့၎င်းတို့ဥပဒေနဲ့အညီတဲ့ထိန်းသိမ်းကြီးကြပ်ရမယ့်အဖွဲ့အစည်းတွေအုပ်ချုပ်ရေးတာဝန်ရှိသူတွေရဲ့ရော့ပေါ့စမှုတာဝန်မဲမှုတွေကြောင့်နဲ့ကောက်ချက်ဆွဲနိုင်တော့ကြောင့်နဲ့ရှိနေတဲ့ဥပဒေစီမံစည်းကမ်းတွေကိုဥပဒေတိုင်းကင်တွယ်ထိန်းသိမ်းလျင်ပင်တဲ့ပြဿနာအချို့ပြေလည်နိုင်ကြောင်းအကြံပြုတိုက်သွင်းအပ်ပါတယ်ဆိုပြီးတော့ဒီမှာဒီတဲ့အိဒါအပေါ်မှာဖော်ပြပေးထားပါတယ်ဒါကတော့လက်ရှိအစိုးရအနေနဲ့ရင်ဆိုင်နေရမယ့်ပြဿနာတွေဘာသာရေးနဲ့ဖြစ်ပြလာမဲ့ပြဿနာတွေကိုလက်ရှိဆိုတာကစီမံစည်းကမ်းဥပဒေတွေနဲ့အညီကင်တွယ်ဖြေရှင်းဖို့အတွက်အေရအဘောကထောက်ပြထားတဲ့အေရအဘောတစ်ခုပါ။ဒီကနောက်ထပ်တင်ဆက်ပေးချင်တာကဒီ7 day daily ရဲ့စာမျက်နှာတစ်ဆင့်မှာပါတာပါ။ဟုတ်ကဲ့ဗျ။အစိုးရကူးပြောင်းကာလအတွင်းနဲ့မန္တလေးမြို့ပေါ်ရှိတံမိုးကြီးမြေကွက်80ကျော်ကိုလူ၄ဦးအားချထားပေးခဲ့ကြောင်းစစ်စစ်တွေ့ရှိတယ်ဆိုတဲ့သတင်း။အစိုးရကူးပြောင်းကာလအတွင်းမန္တလေးမြို့ပေါ်ရှိတံမိုးကြီးမြင့်သည့်အများပြည်သူပဲမြေကွက်ပေါင်း82ကွက်မြေဧရိယာဧက160ကျော်ကိုလူလေးဦးအားချထားပေးခဲ့ကြောင်းစစ်ဆေးတွေ့ရှိခဲ့ရသည်ဟုမန္တလေးတိုင်းဒေသကြီးဝန်ကြီးချုပ်ဒေါက်တာမြင့်မောင်ကပြောကြားသည်တဲ့။ဒီမှာဒေါက်တာမြင့်မောင်ကပြောထားတာဆိုလူတူဦးတစ်ယောက်တည်းကိုမြေဧကအလွန်များပြားစွာချပေးလိုက်တာပါ။ဒီကာလအတွင်းအစိုးရကူးပြောင်းကာလမှာဟုဒေါက်တာမြင့်မောင်ကသူပြောထားတာပေါ့နော်။မန္တလေးမြို့ပေါ်ရှိစေးုံကျောင်းအားကစားကွင်းကဲ့သို့အများပြည်သူနှင့်သက်ဆိုင်သည့်နေရာများအကောင့်ထည့်ဖော်ရန်ရထားသည့်မြေကွက်များကာလပေါက်စေးရာမြေတံမိုးမြင့်သည့်နေရာများမြေကွက်များကိုလူနည်းစုအားချထားပေးခြင်းဖြစ်သည်ဟု၎င်းကဆိုသည်တဲ့။တယောက်တည်းကအများပြည်သူနဲ့ဆိုင်တဲ့နေရာတွေအများကြီးရပ်သွားတာကတော့ဥပဒေကြောင်းရပဲကြီးကြီးလူမှုရေးရှုထောင့်ရပဲကြီးကြီးအကြည့်မကောင်းဘူးပေါ့တချို့ကတော်တော်များများကိုရပ်သွားတာပဲဟုသူကပြောထားတယ်ပေါ့နော်မိကွက်များပြားရရှိသည့်လူလေးဦးအမိကိုဒေါက်တာစော်ပြည့်မောင်ကထုတ်ဖော်ပြောကြားခြင်းမရှိတော့လေတဲ့ရခိုင်အစိုးရနဲ့ရင်းနှီးသောလုပ်ငန်းရှင်ကြီးများဖြစ်နိုင်ကြမိကွက်လွှဲပြောင်းချ
ချပေးထားမှုများပြန်လည်စီစစ်ကော်မတီတွင်ပါဝင်သည့်လွှတ်တော်ကိုယ်စားလှယ်များကပြောကြားသည်တဲ့မြေကွက်များခရင်ချထားလွှတ်ပြောင်းပေးရာတွင်ကာလပေါက်သည့်ကြက်သိန်းထောင်ချီတန်ကြီးရှိမြေကွက်ကိုယ်တဲ့ကြက်သိန်းတရာခန့်သာပေးသွင်းစေခဲ့သူလူတို့ဦးထဲကမြေကွက်များပြားရရှိခြင်းများတွေ့ရှိရသည်ဟုလကောင်းကပြောသည်တဲ့အဆိုပါမြေကွက်လွှတ်ပြောင်းများနှင့်ပတ်သက်၍ပြန်လည်စီစစ်တုံးတက်ရေးကော်မရှင်၏အကြံပြုချက်တို
င်းလိုက်အေးယူမည်ဟုဒေါက်တာမြင့်မောင်ကဆိုသည်တဲ့ပြီးခဲ့သည့်2005နိုဝင်ဘာရွေးကောက်ပွဲတွင်ရှုံးနိမ့်ပြီးနောက်ထိုစဉ်ကအစိုးရအာဏာရအစိုးရသည်၎င်းတို့၏အာဏာမလွှဲပြောင်းမီမန္တလေးမြို့ပေါ်ရှိအများပြည်သူနှင့်ဆိုင်သောမြေကွက်များအစိုးရစီမံခန့်ခွဲခွင့်များရှိသောမြေများကိုလူပုဂ္ဂိုလ်များထံသို့တဦးတည်းပိုင်မည်အဖြစ်ကံများချထားခွင့်ပြုခဲ့သည်တဲ့ဒီမှာနောက်ဆုံးမှာဖော်ပြထားသည်လက်ရှိမန္တလေးတိုင်းလွှတ်တော်မန္တလေးတိုင်းလွှတ်တော်၏တိုက်တွန်းချက်ရတိုင်းဒေသကြီးအစိုးရဘက်ကအစိုးရမြေကွက်လွှဲပြောင်းများကိုပြန်လည်စီစစ်ခဲ့ရာမန္တလေးစီပင်သားရနယ်နိမိတ်အတွင်မြေကွက်180ခန့်အကျယ်ဝန်းမြေဧက200ကျော်ကိုလူပုဂ္ဂိုလ်များအဖွဲ့အစည်းများထံချပေးခဲ့သည်ကိုစစ်စစ်တွေ့ရှိရသည်တဲ့အဲ့တော့မြေကွက်တွေချပေးထားတဲ့ပတ်သက်မှုကောနော်ဒီတရင်ကြောင်းရလေးပေါ့ဟုတ်ကဲ့ပါဒီမှာဒီကျွန်တော်ကနောက်ထပ် daily level မှာဖော်ပြပေးထားတဲ့တရင်တစ်ပုဒ်ကိုဆက်ပြီးတော့ပြောပြပေးချင်ပါတယ်ဒါကတော့စာမျက်နှာစက်ခွန်မှာဖော်ပြပေးထားတာပါတရင်ခေါင်းစဉ်ကကရဝိတ်ဥယျာဉ်နဲ့ပြည်သူဥယျာဉ်နဲ့အများကျွမ်းသာအဆရှိတဲ့မြေနေရာတွေကိုငှားရမ်းကားတဲ့ကာလာပေါက်စည်းထက်များစွာယုံနေနေတဲ့ဖြစ်တဲ့နိုင်ငံတော်ကနေပြီးတော့နှစ်စင်ကျက်ဘီလီယံနဲ့ချီနစ်နာလျက်ရှိကြောင်းနဲ့ရန်ကုန်တိုင်းစင်စစ်ချုပ်ကားတဲ့တိုင်းဒေသကြီးလွှတ်တော်မှာပြောကြားသွားတဲ့သတင်းလေးပါကျွန်တော်ပြည့်စုံနေပြောပြပေးပါမယ်။ကရဝိတ်ဥယျာဉ်နဲ့ပြည်သူဥယျာဉ်နဲ့အများကျွမ်းသာအဆရှိတဲ့မြေနေရာတွေကိုတဲ့ငှားရမ်းကားကကာလာပေါက်စည်းထက်များစွာယုံနေနေတဲ့ဖြစ်တဲ့နိုင်ငံတော်ကနှစ်စင်ကျက်ဘီလီယံနဲ့ချီနစ်နာလျက်ရှိကြောင်းရောင်တိုင်းဒေသကြီးစစ်ရင်စစ်ချုပ်ဒေါ်ခင်တန်းလှကတဲ့ရောင်တိုင်းဒေသကြီးလွှတ်တော်မှာပြောကြားခဲ့တာပါတဲ့။ဧပြီ9ရက်နေ့ကပြုလုပ်တဲ့ဒုတိယအကြိမ်ရောင်တိုင်းဒေသကြီးလွှတ်တော်စရုပ်ထပုံမှန်အစည်းအဝေးမှာရောင်တိုင်းဒေသကြီးစစ်ရင်စစ်ချုပ်ကားတဲ့2015-2016ဘဏ္ဍာနှစ်အတွက်လုပ်ငန်းဆောင်ရွက်မှုအစီရင်ခံစာကိုရောင်တိုင်းဒေသကြီးစည်ရင်စစ်ချုပ်ဒေါ်ခင်တန်းလှကပြောကြားရမှာဒီလိုထည့်သွင်းပြောကြားသွားတာဆိုပြီးတော့ဒီသတင်းမှာဖော်ပြပေးထားပါတယ်။ရောင်မျိုးတော်စီမင်သာယာရေးကော်မတီတဲ့ပန်းဥယျာဉ်နဲ့အာကစားကွင်းဌာနဟာတဲ့ကံတော်ကြီးစိမ့်လန်းစုပြည်ရေးသားယာလှပရေးနဲ့အများပြည်သူများလွတ်လပ်စွာအနားယူပန်းဖြည့်နိုင်ရန်မြေဧရိယာ 18.31 ဧကအားတဲ့ဇီကဘာကော်မတီကိုတဲ့ငှားရမ်းခဲ့ကြောင်းဒီကဘာကုမ္ပဏီကနှစ်စဉ်ငှားရမ်းထားတဲ့ကံတော်ကြီးကရဝိတ်ဥယျာဉ်ကဘာမြေနေရာကကာလပေါက်စည်းထက်ယုံနေနေမှုကြောင့်နိုင်ငံတော်ကတစ်နှစ်လည်ရင်ကျက်19ဘီလီယံကျော်နှစ်နာနေကြောင်းငှားရမ်းထားတဲ့ကာလကစက်တင်ဘာ1ရက်ကနေပြီးတော့2030ပြည့်နှစ်ကစတင်ပြီးနှစ်30ငှားရမ်းခဲ့ခြင်းဖြစ်ကြောင်းပထမ9နှစ်အထိငှားရမ်းကတစ်နှစ်လည်ရင်တဧကကျက်1.2တန်းနှုံးနေတဲ့ကျက်တန်း30ဖြစ်ငှားရမ်းခဲ့ခြင်းဖြစ်ကြောင်းသိရပါတယ်တဲ့ဒါအပြင်ငှားရမ်းမှုစာချုပ်စာငါရန်ကများအားတဲ့နှစ်စဉ်တူးမြင့်ချုပ်ဆိုခြင်းမပြုဘဲငါးနှစ်တစ်ကြိမ်စာချုပ်ချုပ်ဆိုပြီးမူလငါရန်ကရဲ့900ခန်းလုံးထက်မနည်းတဲ့1000ခန်းလုံးထက်မများသောနှုံတူးမြင့်ရန်ဖြစ်တဲ့ဖြစ်တဲ့များစွာနှစ်နာလျက်ရှိကြောင်းပထမ9နှစ်စက်တင်ဘာ1ရက်2030ပြည့်နှစ်ကနေပြီးတော့ August 30ရက်2015ခုနှစ်အထိစာချုပ်တက်တန်းပြည့်မြောက်ပြီးငါရန်စာချုပ်မှာအပိုက်3အရနောင်စာချုပ်ထက်မှန်ချုပ်ဆိုတဲ့အချိန်မှာနိုင်ငံတော်အတွက်နေနာမှုမဖြစ်ပေါ်စေရည်အတွက်အလေးထားဆောင်ရွက်ရန်အကြံပြုခဲ့တဲ့ဖြစ်တဲ့တစ်နှစ်လျင်ကျက်တန်း60တူးမြင့်ချုပ်ဆူခဲ့ကြောင်းသိရပါဗါတဲ့ဒီမှာပြောတာကတော့ကံတော်ကြီးပတ်ဝန်းကျင်ဒေသမှာတဲ့ငှားရမ်းပါကတစ်စတူရမ်းပေကိုတဲ့ကျက်2000ခန်းပေးပြီးငှားရမ်းနေချိန်မှာဈေးကဘာကုမ္ပဏီကတစ်စတူရမ်းပေကိုတဲ့6ကျက်နှုံးဖြစ်တာတဲ့ငှားရမ်းထားတဲ့အတွက်တလောက်ကိုကျက်1994ကျက်ယုံနေနေပါတဲ့တလောက်ကိုတဲ့ကျက် 1659.8 တန်းတနှစ်ကိုကျက် 19.92 ဘီလီယံနှစ်နာလျက်ရှိကြောင်းဒေါခင်တန်းလှကပြောကြားခဲ့တာပါ။ဒါအပြင်သူဆက်ပြီးတော့ဒီသတင်းမှာဖော်ပြပေးထားတာကတော့ပြည်သူ့ဥယျာဉ်မှာရှိနေတဲ့မြေဧက 86.36 ဧကကတဲ့ Natural War Company ကိုတဲ့2017ခုနှစ်ကဧပြီတရက်နေ့ကစတင်က25နှစ်နှစ်ရှင်ငှားရမ်းခဲ့ပြီး2017စက်တင်ဘာ17ရက်နေ့မှာတဲ့စာချုပ်ချုပ်ဆိုခဲ့ကြောင်းစာချုပ်ကိုတဲ့9နှစ်တကြိမ်ချုပ်ဆိုငှားရမ်းခဲ့ကြောင်းကစားနည်းအချို့နဲ့ဝန်ဆောင်မှုလုပ်ငန်းများကြန့်ရှိနေတော့လေတဲ့ PC ရန်အချိန်ကာလကအဲ့တက်မှတ်ထားမှုမရှိတော့ကြောင့်အေးအေးယူဆောင်ရွက်ထားမှုမရှိကြောင်းနဲ့စည်ရင်စစ်ချုပ်အစီရင်ခံစာရသိရပါတယ်ဆိုတော့ဖော်ပြပေးထားပါတယ်ဒီသတင်းမှာဆက်ပြီးတော့ဖော်ပြပေးထားတာကတော့ဒီမှာငှားရမ်းတဲ့ကုမ္ပဏီတွေရဲ့အကြောင်းအရာတွေပါတယ်ပေါ့နော်ဒီမှာငှားရမ်းတဲ့ငွေကြေးတန်ဖိုးတွေပါမယ်သူတို့ရဲ့မြေဧကတန်ဖိုးတွေပါတယ်ပေါ့နော်သူဆိုလိုချင်တာကတော့ဒီငှားရမ်းကတွေကနိုင်ငံတော်ရဲ့ဘဏ္ဍာငွေကညောင်များစွာနှစ်နာနေတဲ့အတွက်ကြောင့်မို့ပြန်ပြီးစစ်စစ်ဖို့အတွက်ပေါ့နော်တင်ပြထားတဲ့သတင်းတပုတ်ကို Daily 11သတင်းဆောင်မှာဖော်ပြပေးထားတာပါခင်ဗျာ။ဒီမှာနောက်ထပ်တင်ဆက်ပေးချင်တာ The Voice Daily ရဲ့စာမျက်နှာ၈မှာပါတဲ့သတင်းအကြောင်းအရာလေးတင်ဆက်ပေးချင်တာပါ။အဲ
စင်ကတ်တွေမှတ်ပုံတင်တာနဲ့ပတ်သက်ပြီးတော့ဗောနော်မိုဘိုင်းစင်ကတ်မှတ်ပုံတင်ချင်း၃လထပ်တိုးတယ်ဆိုရတဲ့တွင်ဗောနော်ဒါအရင်တော့ဒီမက်စလာ၃၀တရက်နေမှာနောက်ဆုံးဆိုပြီးတတ်မှတ်ထားမှာအခု၃လထပ်တိုးတာဗောမိုဘိုင်းစင်ကတ်များမှတ်ပုံတင်ရမီနောက်ဆုံးရမက်စလာ၃၀တရက်နေတွင်ကျော်လွန်သွားပြီဖြစ်တော်လေယခုအခါချိန်၃လထပ်မှန်ရေးတိုးပေးလိုက်ကြောင်းပို့ဆောင်ရင်းနဲ့စက်တွေဝင်
ตรงนี้ในที่เราส่งท่ามาปงเดนามีพิบิยิงกาลาปิส่งมากะมาปงเดนท่าเจมิชิโดเส้นกัมยากุอภิเดนยาเซมีพิจารณ์ยิงวันจีธนาธรรมตียาดีเลยตัวต่อเลชิเชนิมัสลาตรงนี้ในที่มาปงเดนท่าเจมิชิโดเส้นกัมยากุช้ามูบายพงยากุข้อสูจิมยานิซาดูมยาปูจิมยากุยาอีพิจารณ์ทับิช้ามูบายพงยากุข้อสูจิงกุดาคุณบิวท่าจังเส้นกัมมาปงเดนยิมาเปลี่ยนเลือกสังมากะยาเขียนได้เปลี่ยนเลือกต้องมีนามีพิจารณ์สัวบ้าวิ สิ่งก็มาปนเดียมาเปลี่ยนเลือกสังมากะยาเขียนได้เปลี่ยนเลือกต้องมีนามีพิจารณ์สัวบ้าวิจิธรรมนามะจีรันยาจิตอุกาเปียวจารีเลยกาลาโกทัดวิทาวุ่นจีธนากันยุ่งจ้าทาราบะที่ต้องละกาลาเดมะมาปนมาเตยโนเอ็กกัดดูอภิเปย์ตัวมาบุตะกังอาเซียนจารีเลยตัวต่อเลยยาคุเชนที่มาปนเดียท่าเจมิชิดีดีสิ่งก็ชมว่าเนี่ยฟงข้อสูจิสัตว์เบบูจิมาเปียวโลนัยเดียจังฟงตงจูดีมาทำมาตียาดีเลย แล้วตัวเราสิ่งก็มาปนเดียนจังสิ่งตัวสิ่งก็ยึดจังมาเสียกันนุ่งกันได้สิบสี่เสียกันนุ่งกันได้สิ่งเดียวจังสุดที่ออปเปอเรชั่นมาทำมาตียาดีเลยการบุ๋วเส้นก็ดีมาปนเดียนเนี่ยปัตตาบีก็บ่เนาะเรื่องจังยาดีบ่โอเคบ่จันโอ้ดีสิ่งนี้เราส่งตุ๊กเจดการตุ๊กกูจันโอ้ดีดีเลเวนเทรนด์ทำมาพบเจอไปได้ก็ต้องมีตุ๊กกูยึดเชื่อไปทำวะเลยที่มาจันโอ้ดีบ้าก็จูเน่บ่เนาะจูเน่ลู่เตียวบ่ไอ้ลู่ว่าพาไปลู่ลู่จ้าลู
တယ်အဲ့ဒီအချိန်မှာအဲ့ဒီစင်းရဲမွေးတည်မှုဆိုတဲ့လူကဘာပြောလဲဆိုတော့ပြည်သူနဲ့သူတည်းရှိနေတာကြာလာပေါ့တဲ့ဟုတ်တယ်မလားတဲ့အာဘွားဆိုတော့ပြောတယ်ဗောနော်အဲ့ဒီမှာပြည်သူကိုသူကလေဘင်းညှစ်ထားတယ်ဗောနော်ပြည်သူကဒီမှာတက်မတက်ပဲတည်တော့မဲ့အတိုင်းမျိုးနော်ဖြစ်နေတဲ့ပုံစံပါဒါတော့ပြည်သူနဲ့သူရှိနေတာကဒုက္ခပေါင်းစုံစင်းရဲမွေးတည်မှုပေါင်းစုံပါနော်ဒါချမ်းသာကြွယ်ဝမှုဆိုတာမရှိသေးတဲ့ပုံစံမျိုးကိုကာတုံးဆရာကတရုတ်ဖော်ထားတဲ့ကာတုံးလေးတစ်ခွက်ပါခင်ဗျာဟုတ်ကဲ့ပါကျွန်တော်တို့ဒီကာတုံးလေးနဲ့ပဲဒီစီဇန်ကိုရနာခွင့်ပြုပါခင်ဗျာအားလုံးကိုကျေးဇူးတင်ပါတယ်